တန်ဖိုးရှိတဲ့လူတစ်ယောက်ကိုဆွန့်လွတ်လိုက်ရခြင်းလက်လွတ်လိုက်ရခြင်းဟာအင်မတန်မှကြီးမားသောဆုံးရှုံးမှုတစ်ခုပဲဒါကြောင့်အနားမှာနေတဲ့သူတွေကိုစိတ်ဆိုးအောင်လုပ်လို့ရတယ်စိတ်နာအောင်တော့မလုပ်မိကြစေနဲ့ကိုယ်အတ္တတစ်ခုတည်းကိုပဲမကြည့်နဲ့သူ့ရဲ့အတ္တသူ့ရဲ့အလိုဆန္ဒကိုလည်းနားလည်အောင်ကြိုးစားရတယ်အဲ့ဒီလိုအပြန်ပြန်အလန့်လန့်တိတက်နားလည်ကြပြီးတန်ဖိုးထားမှစီလုံးမှုတွေမပြတ်ဘဲနဲ့အရှိထားဝရမင်္ဂလာတွေနဲ့ပြည့်စုံပြီးပျော်နိုင်တာဒီလိုမှမဟုတ်ရင်ဝေးရသွားတော့မှဆုံးရှုံးရလေခြင်းလို့နောင်တတွေနဲ့သာပူလောင်ပြီးတော့အသက်ဆုံးရလိမ့်မယ်လူတစ်ယောက်ရဲ့တန်ဖိုးကိုဝေးရသွားမှနားလည်တာမျိုးမဖြစ်စေနဲ့အတူတူနေတုန်းလဲနားလည်ဖို့လိုအပ်တယ်ဖြစ်တတ်တာကတော့ဝေးသွားမှပဲတန်ဖိုးကိုနားလည်ကြတယ်လွတ်တဲ့ငါကြီးတယ်ဆိုတဲ့စကားလိုပဲလွတ်သွားတဲ့အရာကိုမှအဲ့ဒီတော့မှသူ့တန်ဖိုးကိုပြန်မြင်တာအနာမှာရှိနေတုန်းကတော့အနည်းမှုံပြီးတော့ရှန်ကြည့်ကြတယ်အတိမှတ်မပြုကြဘူးအတိမှတ်မပြုတဲ့အပြင်စော်ကားတောင်စော်ကားမိလိုက်ကြသေးတယ်အဲ့လိုအရာတွေဟာနောင်တတွေနဲ့အဆုံးသတ်စေတယ်ဒါကြောင့်ဝေးမှတန်ဖိုးနားလေတာမျိုးမဖြစ်စေပဲရှိတုံးတန်ဖိုးထားအနည်းမှရှိတုံးမေတ္တာပေးပြောအောင်နေကြပါမင်္ဂလာတွေနဲ့ပြည့်စုံနေမှကုသိုလ်ကောင်းမှုလုပ်ဖို့လည်းပဲတွန်းအားတစ်ခုထပ်ပြီးတော့ဖြစ်စေတယ်ဒါကြောင့်အလုံးသောပရိသတ်အပေါင်းအချင်းချင်းတန်ဖိုးထားကြကုန်၍မင်္ဂလာတွေနဲ့ပြည့်စုံပြီးတရားဆောင်ရှောက်မှုအားမှာငြိမ်းချမ်းတဲ့သူတွေဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ